1969 ခုနှစ်နိုဝင်ဘာလ10ရက်ယနေ့လိုနေ့မျိုးတွင်ကမ္ဘာတစ်ဝန်းမှကလေးငယ်တန်ပေါင်းများစွာ၏ဘဝကိုပြောင်းလဲပေးခဲ့သောနာမည်ကြီးအမေရိကန်ကလေးပညာပေး TV အစီအစဉ်တစ်ခုစတင်ပြသခဲ့သည် Elmo နှင့် Cookie Monster တို့လိုရုပ်သီးရုပ်များပါဝင်သည့်ထိုအစီအစဉ်မှာအဘယ်နည်း A. The Muppet Show B. Mr. Rogers' Neighborhood C. Sesame Street D. Teletubbies အဖြေမှာ C. Sesame Street ဖြစ်သည်1969ခုနှစ်နိုဝင်ဘာလ10ရက်နေ့တွင်ဤအစီအစဉ်ကိုအမေရိကန်၌စတင်ထုတ်လွှင့်ခဲ့သည်၎င်းသည်ကလေးငယ်များအား ABCS နှင့် 123S အခြေခံစာလုံးနှင့်ကဏ္ဍများကိုပျော်စရာရုပ်သီးရုပ်များ Muppets ဖြင့်သင်ကြားပေးသည့်တော်လန်သောပညာရေးအစီအစဉ်တစ်ခုဖြစ်ခဲ့သည်